မြန်မာနိုင်ငံတွင်းမှာရှိနေတဲ့မြန်မာနိုင်ငံသားတွေအနေနဲ့ US တော့ဈေးကွက်လိုနေရာမျိုးမှာရေရှည် investing လုပ်ဖို့ trading account ကိုဖွင့်ရမှာဘယ် platform မျိုးကိုရွေးရမလဲဆိုတာခေါင်းစားစရာပါတချို့တော့ platform တွေကမြန်မာနိုင်ငံဆိုရင် account ဖွင့်လို့မရပါဘူး account ဖွင့်လို့ရခဲ့ရင်လည်းငွေသွင်းငွေထုတ်ရမှာအဆင်မပြေမှုတွေများစွာရှိနေပါတယ်ဖွင့်လို့လွယ်ကူတဲ့ platform များစွာကလည်း forex trading တွေတာဦးစားပေးတဲ့ platform တွေဖြစ်နေတာကိုတွေ့ရပါတယ်နောက်တစ်ချက်ကနိုင်ငံတကာ stock ဈေးကွက်မှာ invest လုပ်ကြတဲ့မြန်မာလူလက်တန်းစားတွေကလည်းနေပါသေးတာကြောင့်အတွေ့အကြုံဝင်များပေးမဲ့သူကလည်းရှားပါနေပါတယ်။ American stock ဈေးကွက်လိုနေရာမျိုးမှာရေရှည် investing လုပ်ဖို့ broker account ကိုရွေးရမှာ trading platform ကစိတ်ချခံမှမှုရှိဖို့အရေးကြီးပါတယ်။စိတ်ချခံမှမှုရှိပြီဆိုတာနဲ့နောက်ထပ်စဉ်းစားရမယ့်အချက်၃ခုရှိပါတယ်။နံပါတ်၁ US stocks နဲ့ ETF တွေကိုဝယ်နိုင်ခြင်း။နံပါတ်၂ငွေသွင်းငွေထုတ်စနစ်အစဉ်ပြေချောမွေ့ခြင်းနံပါတ်3ဝန်ဆောင်ကတက်တာခြင်းဆိုတာတွေပဲဖြစ်ပါတယ်ဒီအချက်3ချက်ကိုစဉ်းစားပြီးတဲ့အခါမှာ eToro trading platform ဟာမြန်မာပြည်တွင်းကနေရေရှည်အတွက် investing လုပ်မဲ့သူတွေနဲ့တင့်တော်တာကိုတွေ့ရပါတယ်မြန်မာနိုင်ငံကိုတရားဝင်ခွင့်ပြုထားတာတော့မရှိပါဘူးဒါပေမဲ့ account ဖွင့်ကြည့်နိုင်ပါတယ်နိုင်ငံခြားရောက်မြန်မာတွေဖွင့်ရင်တော့အချက်ချင်းအစဉ်ပြေတာကိုတွေ့ရပါတယ်eToro account ကိုပထမအဆင့်ဖွင့်ပြီး demo အနေနဲ့ပဲတောင်းခြင်းရင်လေ့လာတဲ့အနေနဲ့ဆိုရင်လည်းအဆင်ပြေပါတယ်ဒီဗီဒီယိုထဲမှာ eToro account ဖွင့်ပြီး demo ကိုတောင်းပြီး stock ရောင်းဝယ်နည်းကိုလေ့ကျင့်နည်းတွေကိုဝင်မြပေးပါစေပထမအဦးဆုံး eToro account ကိုဖွင့်ဖို့ gmail address တစ်ခုလိုပါတယ် facebook account ရှိရင်လည်းဖွင့်ကြည့်လို့ရပါတယ် account အစ်စ်အတွက်ဆိုရင်တော့ငွေသွင်းငွေထုတ်ဖို့Visa Mastercard လိုမျိုး account တစ်ခုတော့မဟုတ် PayPal US dollar account တစ်ခုလိုပါတယ် Bank wire transfer လိုမျိုးတွေနဲ့လည်းချိတ်ဆက်နိုင်ပါတယ် PayPal ကတော့ငွေသွင်းငွေထောက်ရမှာချက်ချင်းနေပါရောက်ပါတယ် PayPal account မရှိရင်အရင်ဖွင့်ထားပြီးငွေကို Visa card လိုမျိုးနဲ့ချိတ်ပြီးဖြည့်နိုင်ပါတယ်ဒါမှမဟုတ်ရင်မြန်မာငွေပေးပြီး PayPal တဲ့ကို dollar ထည့်ပေးတဲ့ဝန်ဆောင်မှုတွေကနေတဆင့်လည်းငွေဖြည့်နိုင်ပါတယ် PayPal account မဖွင့်တဲ့သူတွေအတွက် PayPal account ဖွင့်နည်းကိုနောက်ပိုင်းဗီဒီယိုတွေမှာတင်ဆက်ပေးပါဦးမယ်။ eToro account ဖွင့်ဖို့ eToro.com ကိုတွားပါ။ဒါမှမဟုတ် description က account ဖွင့်ဖို့ link ပေးထားတာကိုနှိပ်လိုက်ပါ။ eToro app လည်းရှိပြီး download ကိုလုပ်ထားနိုင်ပါတယ်။ eToro website ထဲကိုရောက်သွားပြီးဆိုတာနဲ့ stock and ETFs ဆိုတာရဲ့အောက်က invest in stocks ကိုနှိပ်ပါ။နောက်စာမျက်နှာမှာ sign up with google ဆိုတာကိုနှိပ်ပါ facebook နဲ့ဆိုရင်တော့ facebook ကိုနှိပ်ပါအခုဒီမှာလောက်ပြမှာကတော့ gmail account နဲ့ sign up လုပ်မှာပါ gmail နဲ့ password ကိုရိုက်ပြီးဝင်ပါ etoro account အတွက် password အစ်တစ်ခုပေးလိုက်ပါသူ့အောက်က checkbox နှစ်ခုလုံးကိုအမှန်ချစ်ပါပြီးတာနဲ့ create account ကိုနှိပ်ပါဒါဆိုရင် etoro account တစ်ခုရသွားပါပြီဒီအစ်စ်မှာတော့ stock တွေတော့ဝယ်လို့မရသေးပါဘူး verify ဆိုတာကိုနှိပ်ပြီးလိုအပ်တဲ့အချက်အလက်တွေနဲ့လိပ်စာတွေကိုဖြည့်ပြီး approve ဖြစ်ပြီးမှသာငွေစသွင်းပြီး stock တွေကိုဝယ်လို့ရမှာပါဒီအစ်စ်မှာတစ်ခုကောင်းတာကဘဲဘဲအောင်နာက switch to virtual ဆိုတာကိုနှိပ်ပြီးဝယ်ရောင်းနာကိုအစမ်းလုပ်ကြည့်လို့ရပါတယ်လေ့ကျင့်ပြီးရောင်းဝယ်တဲ့ဖို့ demo account ပုံစံဖြစ်ပါတယ် demo account နဲ့ဝယ်ရောင်းကြည့်ရအောင် switch to virtual ကိုနှိပ်ပြီးပေါ်လာတဲ့ထဲက switch to virtual portfolio ကိုနှိပ်ပါသူကဒေါ်လာ3000ဝယ်ရောင်းလုပ်ကြည့်ဖို့ငွေအတုပေါ့နော် fake money ပေးထားပါတယ်ဒီအဆင့်က account အဆင့်မှာဆိုရင်တော့ငွေသွင်းပေးထားတဲ့အဆင့်ဖြစ်ပါတယ်ငွေရှိနေပြီဆိုတော့ကိုရင်းနှီးမြှုပ်နှံကြင်တာတွေစပြီးဝယ်ကြည့်လို့ရပါပြီ demo account ထဲကရှိတဲ့ငွေကဒေါ်လာ3000ဖြစ်တာကြောင့်ဒီဒေါ်လာ3000ကိုဘယ်နေရာမှာခွဲဝေရင်းနှီးမြှုပ်နှံမလဲအရင်အစီအစဉ်ချကြည့်ပါတကယ် account အဆင့်နဲ့ဝယ်တဲ့အခါမှာလည်းအရင်ဆုံးplan နဲ့ strategy ချမှတ်ထားဖို့လိုပါတယ်။ account အစစ်ကငွေအစစ်ဆိုတော့ပို့ပြီးတော့သတိထားဖို့လိုပါတယ်။အခုရှိနေတဲ့ fake money တသိန်းကို50ရာခိုင်နှုန်းကို stock တွေနဲ့50ရာခိုင်နှုန်းကိုတော့ ETF တွေဝယ်ပြီးရင်းနှီးမြှုပ်နှံကြည့်ရအောင်။ stock တွေကိုအကျိုးအမြတ်အများဆုံးဖြစ်နေတဲ့ technology stock 5မျိုးဝယ်ကြည့်နိုင်ပါတယ်။ stock တွေထဲမှာဝယ်မယ်ဆိုရင်အကျိုးအမြတ်အများဆုံးဖြစ်နေတဲ့ test stock 5မျိုးလောက်ကိုရွေးချယ်ပြီးဝယ်နိုင်ပါတယ်။ဒီ test stock တွေကိုရွေးတဲ့နေရာမှာ ETF တွေထဲမှာပါတဲ့ top 10 company 10ခုထဲက5ခုကိုရွေးလိုက်တာကောင်းပါတယ်။ဒါကြောင့်လဲဆိုတော့
ETF တိုင်းမှာပါတဲ့ကုမ္ပဏီတွေဖြစ်လို့သူတို့ကလာလာကောင်းမိတာတွေဖြစ်ပါတယ်။ဥပမာ Apple, Microsoft, Amazon, Facebook နဲ့ Tesla တွေကိုတထောင်ပိုးစီဝယ်ကြည့်နိုင်ပါတယ်။ Stock တွေကိုရှာဖို့ဘယ်ဘက်မှာရှိတဲ့ Watch List ကိုနှိပ်ပါ။ Watch List မှာကိုစောင့်ကြည့်ချင်တာတွေကိုရှာပြီးစုထားလို့ရပါတယ်။ဈေးကွက်ဖွင့်ချိန်အယောင်အဝယ်ဈေးနဲ့ဈေးအသက်ကျောက်ကိုတွေ့နိုင်ပါတယ်။ Stock ရဲ့အချက်လက်တွေကိုလည်းကြည့်လို့ရပါတယ်။APPL ဆိုတဲ့ Apple ရဲ့ stock ကိုကြည့်တယ်ဆိုရင် stat ဆိုတဲ့အချက်လက်တွေ chat ဆိုတဲ့ဈေးအသက်ကျပြတဲ့ graph မြင်းကြောင်းနဲ့ research ဆိုတဲ့သုတေသနလုပ်ထားတဲ့အချက်လက်တွေကြည့်နိုင်ပါတယ်။ဝယ်မယ်ဆိုရင် trade ကိုနှိပ်ပါ။ဝယ်မှာဖြစ်တဲ့အတွက်ကြောင့်မလို့ buy APPL ဖြစ်ရပါမယ်။သူ့အောက်ကတော့လက်ရှိ stock ဈေးနှုန်းမှာ currency က US dollar ဖြစ်ပါတယ်။ set rate မှာ auto အနေနဲ့ကတော့ at market ဖြစ်ပါတယ်။ဒါကလက်ရှိပေါက်ဈေးအတိုင်းဝယ်မယ်လို့ရွေးတာဖြစ်ပါတယ်။ဈေးစစ်ချင်တဲ့ဆိုရင်တော့ဘေးက rate ကိုနှိပ်ပါ။လက်ရှိပေါက်ဈေးက 168.63 ဒေါ်လာဖြစ်ပေမဲ့ကိုကဈေးကျနိုင်တယ်လို့ထင်ပြီး 168.50 ဒေါ်လာကိုဈေးစစ်ပြီးပြောင်းထားနိုင်ပါတယ်။ဒီနည်းနဲ့ဝယ်ရဆိုရင်ဈေးကျလာပြီးကိုပေးတဲ့ဈေးနဲ့ကိုက်သွားရင်ဝယ်ပြီးသားဖြစ်မှာပါ။ဈေးသက်သွားရင်တော့ဝယ်လို့ရမှာမဟုတ်ပါဘူး။အောက်ဖက်မှာဘယ်ဘက်ကအမောင့်ဆိုတာရှိပြီးဝယ်မဲ့ငွေပမာဏကိုဖြည့်နိုင်ပါတယ်။တစ်ဆယ်ဘိုးဝယ်လို့ရသလို500 1000ဒေါ်လာ5000စသည်ဖြင့်လည်းကိုရင်းနှီးမြှုပ်နှံခြင်းနဲ့ပမာဏကိုဖြည့်နိုင်ပါတယ်။နောက်တနည်းကညာဘက်မှာရှိတဲ့ unit ဆိုတာကိုနှိပ်ပါ။ဒီ unit ဆိုတာကတော့ stock အရေအတွက်10ခုအခု100စသည်ဖြင့်ဝယ်နိုင်တဲ့နည်းဖြစ်ပါတယ်။သူ့အောက်မှာတော့ no sl no stop loss ကိုအမြဲတမ်းရွေးပါ stop loss ဟိုရာကဈေးအလွန်ကျလာတဲ့အခါမှာ automatic stock တွေကိုရောင်းခိုင်းဖို့ setting လုပ်ထားခြင်းဖြစ်ပါတယ်။ဥပမာ stock ဈေး20ရာခိုင်နှုန်းကျရင်ရောင်းမယ်လို့ setting ထားခြင်းဖြစ်ပါတယ်။ရေရှည် invest လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ stop loss ကိုသုံးဖို့မလိုပါဘူး။ဘာကြောင့်လဲဆိုတော့ကိုဝယ်တဲ့ stock တွေဟာရေရှည်မှာအသက်ဖက်ကိုထားသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဂျားရမ်းမှာဈေးကျတာတွေဖြစ်တိုင်းရောင်းလိုက်ဖို့မလိုပါဘူး။နောက်တစ်ခုသတိထားရမှာက H1 ဆိုတဲ့ leverage ကိုမသုံးမိဖို့ပါ။ဒါကငွေချေးပြီးဝယ်တာဖြစ်ပါတယ်။ဒေါ်လာ1000ပဲရှိတာကိုဒေါ်လာ2000ဘိုးဝယ်ခြင်းတဲ့အခါမှာဒေါ်လာ1000ကိုချေးယူတာမျိုးဖြစ်ပါတယ်။ချေးယူလိုက်တဲ့ဒေါ်လာ1000အတွက် overnight fee ဆိုတဲ့အတိုးတွေပေးရပါတယ်။ beginner တွေအနေနဲ့မသုံးသင့်ပါဘူး။နောက်တစ်ခုက take profit ပါ။သူကတော့ stop loss နဲ့ပြောင်းပြန်ပါကိုတက်မှတ်တဲ့အမြတ်ပမာဏရောက်လာတဲ့အခါရောင်းမယ်လို့ order တင်ခြင်းဖြစ်ပါတယ်။သူကလည်း long term investor တွေအနေနဲ့ရွေးချယ်စရာမလိုပါဘူး။ကို account ကိုကိုတိုင်းစစ်ပြီးနောက်ပိုင်းကျလာတဲ့အခါမှာကို့ဖာတာရောင်းနိုင်ပါတယ်။ Apple Stock ဒေါ်လာ1000ဘူးကို app market နဲ့ရွေးပြီးတာနဲ့ set order တင်နိုင်ပါပြီ။ဈေးကွက်ဖွင့်နေတဲ့အချိန်မှာ market ပေါက်ဈေးအတိုင်းတင်ရင်ချက်ချင်းဝယ်နိုင်ပါတယ်။ဈေးကွက်ပြင်ပချိန်မှာဆိုရင်တော့ order တင်ထားပြီးဈေးကွက်ဖွင့်တာနဲ့ဝယ်ပြီးသားဖြစ်သွားမှာပါ American Stock ဈေးကွက်ဖွင့်တဲ့အချိန်ကမနေ့9နာရီခွဲကနေညနေ4နာရီအထိဖြစ်ပါတယ်မြန်မာစံတော်ချိန်နဲ့ဆိုရင်ည9နာရီကနေမနေ့2နာရီခွဲအတွင်းမှာဈေးကွက်မဖွင့်ခင်အရောင်းဝယ်ကာလ Pre Market နဲ့ဈေးကွက်ပိတ်ပြီးနောက်ပိုင်းဝယ်ရောင်းတဲ့ကာလ After Hours Market ဆိုပြီးလည်းအရောင်းဝယ်လုပ်တဲ့အချိန်တွေရှိပါတယ် Pre Market ကဈေးကွက်မဖွင့်ခင်9နာရီခွဲအလိုမှာစတင်ပြီးဝယ်ရောင်းလုပ်ပါတယ် after hours market ကတော့ဈေးကွက်ပိတ်ပြီးနောက်ထပ်4နာရီကြာတဲ့အချိန်အထိရှိပါတယ်အခုနောက်ထပ် stock တစ်ခုကိုဝယ်ကြည့်ပါမယ် watch list ကိုပြန်သွားပါ TSLA ကိုဝယ်မယ်ဆိုရင် Tesla ကိုရွေးပါဝယ်ဖို့ trade ကိုနှိပ်ပါ buy Tesla at market amount dollar 1000ရွေးပြီးတာနဲ့ set order တင်နိုင်ပါပြီဒီလိုနည်းတွေနဲ့နောက်ထပ် stock 3ခုကို dollar 1000ပိုးစီစမ်းပြီးဝယ်ကြည့်နိုင်ပါအခု ETF တစ်ခုကိုဝယ်ကြည့်ရအောင်။ဘယ် ETF ကိုဝယ်မလဲကြိုလေ့လာပြီးရွေးထားလိုက်ပါ။ ETF ရှာနေ tips လေးတွေကိုနောက်ဗီဒီယိုတွေမှာလည်းတင်ဆက်ပေးပါဦးမယ်။စိတ်ဝင်စားရင်အရင်ကတင်ဆက်ခဲ့တဲ့ ETF နဲ့ပတ်သက်တဲ့ဗီဒီယိုတချို့ကိုလည်းကြည့်နိုင်ပါတယ်။ description မှာလည်း link လေးတွေထည့်ထားပေးပါတယ်။အခု VUG ဆိုတဲ့ ETF ကိုဝယ်ကြည့်ရအောင်။ watch list ကိုပြန်သွားပါ။ search box မှာအလွယ်တကူရှာလို့ရပါတယ်။တွေ့တာနဲ့နှိပ်ပြင်းရင် trade ကိုနှိပ်ပါ။stock ကိုဝယ်တော့ငါနဲ့ပုံစံအတူတူပဲဖြစ်ပါတယ်ဒီနေ့တွေနဲ့တထောင်ပိုးပြည့်အောင်ဝယ်ပြီး stock ဈေးကွက်အတက်အကျလိုက်တပတ်တစ်လကြာလာတဲ့အခါမြင့်နေသလားရှုံးနေသလားဆိုတာကိုပြန်ကြည့်နိုင်ပါတယ်
ဘယ်ဘက်က portfolio ကိုနှိမ့်ရင်ကိုယ်ဝယ်ထားတာတွေအားလုံးကိုတွေ့ရမှာပါတခုချင်းစီရဲ့အရှုံးအမြတ်တွေကိုလည်းကြည့်နိုင်ပါတယ်အောက်ဖက်နားမှာတော့စုစုပေါင်းရှိတဲ့ငွေ invest လုပ်ထားတဲ့ငွေပမာဏနဲ့အမြက်ရနေလားမရဘူးလားဆိုတာကိုပြထားတာကိုကြည့်နိုင်ပါတယ်ဝယ်ထားတာတွေကိုရောင်းကျင်တော့ trade ကိုနှိပ်ပြီး buy အစား sell ကိုရွေးပြရမှာပါနောက်တနည်းကကို portfolio ကိုတွားပြီးညာဘက်ဘေးစုံကအနီရောင်ချက်ချေကတ်ကိုနှိပ်ပြီးရောင်းနိုင်ပါတယ်။အနီရောင်ချက်ချေကတ်ကိုနှိပ်ပြီးတာနဲ့ close trade ဆိုတဲ့ window ပေါ်လာပြီးအဲ့ဒီနေရာမှာရှိသမျှတန်ဖိုးအလုံးကိုရောင်းပါလား။တချို့တစ်ဝက်ကိုပဲရောင်းပါလားဆိုတာကိုရွေးနိုင်ပါတယ်။ကို order တင်ထားတာတွေကိုဖျက်ချင်ရင်တော့မဟုတ်ပြောင်းချင်ရင် portfolio ထဲကနေဝင်ပြီး edit တော့မဟုတ် cancel လုပ်နိုင်ပါတယ်။ဒီလောက်ဆိုရင် eToro account တစ်ခုကို Gmail နဲ့ဖြန့်ပြီးလေ့ကျင့်လို့ရပါပြီ။demo ကိုတုံးကြည့်ပြီးကိုနဲ့အဆင်ပြေမှအကောင့်အဆင့်ကိုခွင့်သုံးနိုင်ပါတယ် demo အကောင့်ကိုမတူတဲ့ gmail နဲ့ user name အတစ်နဲ့တစ်ခုထပ်မကလည်းထပ်ပြီးဖွင့်လို့ရပါတယ်နောက်ပိုင်းမသုံးတော့တဲ့အကောင့်ကိုဖျက်ချင်ရင်တော့ဘယ်ဘက်က setting ကနေပြီးအကောင့်ကိုနှိပ်ပါ close your etoro account ကိုနှိပ်ပြီးအကောင့်ကိုဖျက်လိုက်နိုင်ပါတယ်အကောင့်အစ် verify လုပ်နေငွေသွင်းငွေထုတ်နေကို video အရန်ရှည်သွားမှာဆိုလို့နောက်ထပ် video တွေမှာတင်ဆက်ပေးပါစေနောက်ပြီး eToro က trading fee တွေဘယ်လိုယူတယ်လဲဆိုတာကိုလည်းသတိထားနိုင်ဖို့နောက်ထပ်ဗီဒီယိုတွေမှာပြောပြပေးသွားမှာပါဗီဒီယိုလေးကို like နှိပ်ပြီး channel ကိုအားပေးကူညီနိုင်ပါတယ်သိကျင်တာမေးကျင်တာတွေရှိရင် comment မှာရေးခဲ့ပေးပါအကြံပြုချက်တွေရှိရင်လည်းအမြဲကြိုဆိုနေပါတယ်အောင်မြင်တဲ့ investor များဖြစ်ကြပါစေနောက်ထပ်ဗီဒီယိုတွေမှာပြန်ဆုံကြပါစို့